အလုံးမဲမင်္ဂလာပါ။အင်္ဂလိပ်စာကိုအခြေခံမှစ၍လေ့လာလိုသူများအတွက် ABC အခြေခံအင်္ဂလိပ်စာသင်ခန်းစာများကို Victory Ground မှာပညာဒါနအဖြစ်မျှဝေအပ်ပါတယ်။ဒီနေ့ဆရာတို့ဆက်လက်ပြီးတော့လေ့လာရမယ့် ABC အခြေခံအင်္ဂလိပ်စာသင်ခန်းစာတွေကတော့နောင်ပြီးနောင်အခန်းမှာအသုံးပြုတဲ့ adverb clause တည်ဆောက်ပုံပုံစံလေးတွေရဲ့နောက် adjective clause တည်ဆောက်ပုံပုံစံလေးတွေရဲ့ကိုလေ့လာသွားကြရမှာဖြစ်ပါတယ်ပထမဆုံး adverb clause တည်ဆောက်ပုံပုံစံလေးတွေကိုလေ့လာကြရအောင်adverb clause ကိုမပြောခင် clause ရဲ့အဓိပ္ပာယ်ကဘာကိုဆိုလိုတာလဲဆိုရင် subject နဲ့ verb ပါတော်လဲပြည့်စုံတဲ့အဓိပ္ပာယ်မရှိတော့မိခိုးပုပ်စုကို clause လို့ခေါ်ပါတယ် adverb clause ကတော့နေရာအချိန်အကြောင်းရည်ရွယ်ချက်စသည်တို့ကိုဖော်ပြတဲ့မိခိုးပုပ်စုကို adverb clause လို့ခေါ်ပါတယ် adverb clause တွေကနေရာတို့အချိန်တို့အကြောင်းတို့ရည်ရွယ်ချက်တို့ပြပါတယ်အဲ့လိုနေရာတို့အချိန်တို့အကြောင်းတို့ရည်ရွယ်ချက်တို့ပြနေတဲ့မိခိုပုပ်စုကို adverb clause လို့ခေါ်ပါတယ် 1 နဲ့ 2 ရဲ့ 8 တွင် why where when how what whoBecause after စသည်ဖြစ်တဲ့စကားစများထက်က clause မိခိုးပုပ်စုဖြစ်ပါတယ်တဲ့ one နဲ့ two ဆိုတာဆရာတို့ပထမဆုံးလေ့လာခဲ့တဲ့အခြေခံဝါကျ၄မျိုးအဲ့ဒီ၄မျိုးတဲ့က one နဲ့ two ရဲ့ရှေ့မှာ why where when who because before after နောက်ကျန်တဲ့ conjunction တွေပေါ့နော်တင့်တော်တယ်လို့1နဲ့2ရဲ့ရှေ့မှာထည့်လိုက်မယ်ဆိုရင်အဲ့ဒါကို clause လို့ခေါ်ပါတယ်။သူကအဓိပ္ပာယ်တော့ရှိတယ်ပြည့်စုံတဲ့အဓိပ္ပာယ်မရှိဘူး။ဒါကြောင့်မို့လို့သူကိုမိခိုပုပ်စုတနည်း clause လို့ခေါ်ပါတယ်။ဒီ clause လေးတွေကိုတိစောက်ကြည့်ရအောင်။ number 1က he is သူကဖြစ်တယ်။ဖြစ်တယ်ဆိုတော့ဒီကွက်လက်လေးထဲမှာနောင်တစ်ခုခုထည့်ပြရပါမယ်အခုကနောင်ပြီးနောင်အခန်းဖြစ်တဲ့အတွက်ကြောင့်မို့လို့ဖြစ်ကြောင်းကိုပြတဲ့ sentence နေ clause တွေပဲဖြစ်ပါတယ် he is a successful person သူကအောင်မြင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်သူကအောင်မြင်သူတယောက်ဖြစ်တယ်ဒါက number 1ဖြစ်ပါတယ်အခြေခံဝါကျ၄မျိုးမှာ number 1ဖြစ်ပါတယ်အဲ့ဒီ number 1ရဲ့ရှေ့မှာ why where when how what who after as soon as စသည်ဖြင့်စကားစက်တွေထည့်ကြည့်မယ်ပထမဆုံး why ထည့်မယ် why he is a successful person ဘာကြောင့်သူအောင်မြင်သူတယောက်ဖြစ်နေတယ်လဲဆိုတာဘာကြောင့်သူအောင်မြင်သူတယောက်ဖြစ်နေတယ်လဲဆိုတာဆိုတော့ဒါအဓိပ္ပာယ်တော့ရှိပါတယ်အဓိပ္ပာယ်မပြည့်စုံသေးဘူးနောက်ထပ်တစ်ခုခုဆက်ပြီးရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒါကမိခိုပုပ်စုလို့ခေါ်ပါတယ် why he is a successful person ဘာကြောင့်သူအောင်မြင်သူတယောက်ဖြစ်နေတယ်လဲဆိုတာ why နေရာမှာဝဲထည့်ကြည့်မယ် where he is a successful person ဘယ်မှာသူအောင်မြင်တဲ့သူတယောက်ဖြစ်နေတယ်လဲဆိုတာ one he is a successful person ဘယ်ချိန်ကသူအောင်မြင်သူတယောက်ဖြစ်နေတယ်လဲဆိုတာ if he is a successful person သူအောင်မြင်သူတယောက်ဖြစ်လျင်သို့မဟုတ်ဖြစ်ရင် because he is a successful person သူအောင်မြင်သူတယောက်ဖြစ်တဲ့အတွက်ကြောင့် although he is a successful person သူအောင်မြင်သူတယောက်ဖြစ်တော်လဲသို့မဟုတ်ဖြစ်ပေမဲ့ဒီစာကြောင်းนี่ဟာဆိုရင် clause တွေဖြစ်ပါတယ်သူဟာအခြား
နောက်ထပ်စာကြောင်းတစ်ခုကိုမိခိုပြီးတော့ရေးရတဲ့စာကြောင်းနေဖြစ်တဲ့အတွက်ကြောင့်မလို့ဒါကိုကလော့စ်လို့ခေါ်ပါတယ်သူဟာအကြောင်းနေနေရာတွေအချိန်တွေပြနေတဲ့အတွက်ကြောင့်မလို့သူ့ကို abet clause လို့ခေါ်ပါတယ်နောက်ထပ်ဆက်ပြီးတော့နောင်လေးတွေအစားထိုးပြီးတော့ abet clause ပုံစံတွေကိုဆက်ပြီးတော့လေ့ကျင့်ရအောင် ပထမဆုံးစမ်းတန်းလေးကိုဝါကျလေးကိုတည်ဆောက်မယ် he is a rebel သူကတပုံတယောက်ဖြစ်တယ်ဒါကတော့ပြည့်စုံတဲ့နံပါတ် 1 ဝါကျဖြစ်ပါတယ်အဲ့ဒီနံပါတ် 1 ဝါကျရဲ့ရှေ့မှာ why way one home စတဲ့ကွန်ဂျန်ရှင်းတွေထည့်လိုက်မယ်ဆိုရင်တော့မပြည့်စုံတဲ့ clause ဖြစ်သွားပါတယ် အချိန်တို့အကြောင်းတို့နေရာတို့အမှုရာတို့ပြနေလို့ at back glory ဖြစ်ပါတယ် why he is a rebel ဘာကြောင့်သူကတပုံတယောက်ဖြစ်နေတာလဲဆိုတာ where he is a rebel ဘယ်မှာသူတပုံဖြစ်နေတာလဲဆိုတာ when he is a rebel ဘယ်ချိန်သူတပုံ တယောက်ဖြစ်နေတာလဲဆိုတာ if he is a rebel သူတပုံတယောက်ဖြစ်လျင်သို့မဟုတ်သူတပုံတယောက်ဖြစ်ရင် because he is a rebel သူတပုံတယောက်ဖြစ်သောကြောင့် although he is a rebel သူတပုံတယောက်ဖြစ်တော်လဲတပုံတယောက်ဖြစ်ပေမဲ့ Albert Gloss ပုံစံတွေဖြစ်ပါတယ်။ဘာကြောင့် Albert Gloss လို့ပြောရတာလဲဆိုရင်အချိန်တို့အကြောင်းတို့အမှုရာတို့စန့်ကျင်ဘက်တို့ပြနေတဲ့အတွက်ကြောင့်ဒါကို Albert Gloss လို့ခေါ်ပါတယ်။He is a thief. သူကတခိုးတယောက်ဖြစ်တယ်။Why he is a thief? ဘာကြောင့်သူတခိုးတယောက်ဖြစ်နေတာလဲဆိုတာ where he is a thief ဘယ်မှာသူတခိုးဖြစ်နေတာလဲဆိုတာ when he is a thief ဘယ်ချိန်ကသူတခိုးတယောက်ဖြစ်နေတာလဲဆိုတာ if he is a thief သူတခိုးတယောက်ဖြစ်လျင် because he is a thief သူ တခိုးတယောက်ဖြစ်သောကြောင့် although he is a thief သူတခိုးတယောက်ဖြစ်တော်လဲဒါက clause ပုံစံတွေဖြစ်ပါတယ်ဘာ clause လို့ဆိုရင် adverb clause ပုံစံတွေဖြစ်ပါတယ်နောက်ထပ်ဒီ adverb clause ပုံစံလေးတွေကိုဆက်ပြီးတော့ I နဲ့လေ့ကျင့်ကြရအောင် why I am a successful person ဘာကြောင့်ငါအောင်မြင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်နေတာလဲဆိုတာ Where I am a successful person ဘယ်မှာငါအောင်မြင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်နေတာလဲဆိုတာ When I am a successful person ဘယ်ချိန်ငါအောင်မြင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်နေတာလဲဆိုတာ How I am a successful person ဘယ်လိုငါအောင်မြင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်နေတာလဲဆိုတာ Before I am a successful person, ငါအောင်မြင်တဲ့ပုဂ္ဂိုလ်တယောက်မဖြစ်ခင်က After I am a successful person, ငါအောင်မြင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ပြီးတဲ့နောက်မှာ Because I am a successful person, ငါအောင်မြင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တဲ့အတွက်ကြောင့် If I am a successful person, ငါအောင်မြင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ရင် Although I am a successful person, ငါအောင်မြင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တော်လေဒီဝါကျတွေဟာဆိုရင်အတိတ်ပဲတော့ရှိတယ်ဒါပေမဲ့ပြည့်စုံတဲ့အတိတ်ပဲမရှိတဲ့အတွက်ကြောင့်မို့လို့သူ့ကို clause လို့ခေါ်ပါတယ်ဒီ clause တွေကအကြောင်းနေနေရာတွေအချိန်တွေပြနေတဲ့အတွက်ကြောင့်မို့လို့ adverb clause တွေဖြစ်ပါတယ် Why he is a rich man
Ba chong tu chandare tu te yao pshin ni de le so ra. Where he is a rich man, pe ma tu di chandare tu te yao pshin ni de le so ra. When he is a rich man, pe che nga tu di chandare tu te yao pshin ni de le so ra. How he is a rich man, pe lo tu di chandare tu te yao pshin ni de le so ra. Before he is a rich man, tu di chandare tu te yao ma pshe ke nga. After he is a rich man, tu di chandare tu te yao pshe bi di nao. Because he is a rich man, tu di chandare tu te yao pshe te a twa chao. If he is a rich man, tu di chandare tu te yao pshe le yin. Although he is a rich man, tu di chandare tu te yao pshe do le. Now, adjective clause di sao bong bong san li di go sabi do li jin cha ya ao. Adjective clause ra nao ye nao ma ni ba re. Nao ye nao ga ni bi do shi ga nao go a tu piu ni ba re. Ta cha mo lo nao ye nao ma ni yue shi ga nao go a tu piu do mi ko bo su go adjective clause lo ma ya ba re. Adjective clause ကိုတော့ဆရာတို့ဒေါ်နဲ့ကောက်ကြပါတယ်ဒီတော့ adjective clause ဆိုရင်ဒေါ်ဒီတဲ့နဲ့ကောက်ရမှာဖြစ်ပါတယ်အခုပြထားတဲ့အတိုင်းရှေ့မှာ noun ရှိတယ်နောက်က who is ဒါကအနေ who are ဒါကအမြနောက်မှာ noun ထည့်မယ်အဲ့ဒါ clause ဖြစ်ပါတယ်Who is who are ဆိုတဲ့အဲ့ဒီ clause ကရှေ့က noun ကိုအထူးပြုနေတဲ့အတွက်ကြောင့်မဟုတ်လို့အဲ့ဒီ who is who are ဆိုတဲ့ clause က adjective clause ဖြစ်ပါတယ်။ noun နေရာမှာဆရာတို့တင့်တော်တဲ့ noun လေးတွေကိုအစားထိုးသွားမယ်။ clause နေရာမှာလည်းပဲဆရာတို့တင့်တော်တဲ့ clause လေးတွေတိစောက်ပြီးတော့လေ့ကျင့်သွားမှာဖြစ်ပါတယ်။ My friendကျွန်တော်ရဲ့တငယ်ချင်း Who is a doctor? ဆရာဝန်ဖြစ်သောကျွန်တော်ရဲ့တငယ်ချင်းအဲ့ဒီမှာဆရာဝန်ဖြစ်သောဆိုတဲ့ Who is a doctor? ဆိုတဲ့ကလော့ဒီရှေ့က noun ကိုအထူးပြုနေပါတယ်ဒါကြောင့်မို့လို့ Who is a doctor? ဆိုတဲ့ကလော့ဒီnoun ကိုအထူးပြုတဲ့ adjective clause ဖြစ်ပါတယ်ဒါကြောင့်ဒေါ်နဲ့ကောက်ပါတယ်ဒေါ်နဲ့ကောက်တယ်လို့ the တဲ့လိုနေလည်းပဲကောက်လို့ရပါတယ် who is a doctor ဆရာဝန်တယောက်ဖြစ်သောသို့မဟုတ်ဆရာဝန်တယောက်ဖြစ်သည့်သို့မဟုတ်ဆရာဝန်တယောက်ဖြစ်တဲ့ကျွန်တော်ရဲ့တငယ်ချင်း my friend who is a doctor ဒါကadjective clause ပုံစံဖြစ်ပါတယ်။နောက်ထပ်လေ့ကျင့်အောင်မယ်။ My father ကျွန်တော်ရဲ့အဖေ Who is a farmer? လယ်သမားတယောက်ဖြစ်သောလယ်သမားတယောက်ဖြစ်သည့်လယ်သမားတယောက်ဖြစ်တဲ့ကျွန်တော်ရဲ့အဖေ Who is a farmer? ဒီ clause ဖြစ်ပါတယ်။ရှေ့က My father ဆိုတဲ့ noun ကိုအထူးပြုနေတယ်adjective clause ဖြစ်ပါတယ် my uncle ကျွန်တော်ရဲ့ဦးလေး who is a teacher ဆရာတယောက်ဖြစ်သောကျွန်တော်ရဲ့ဦးလေး who is a teacher ဒီရှိက my uncle ဆိုတဲ့ noun ကိုအထူးပြုနေတယ် adjective clause ဖြစ်ပါတယ်သူ့ကိုဒေါ်နဲ့ကောက်တယ်သို့မဟုတ် the တဲ့နဲ့လည်းကောက်လို့ရပါတယ်My uncle, who is a teacher. ဆရာတယောက်ဖြစ်သောဆရာတယောက်ဖြစ်သည့်ဆရာတယောက်ဖြစ်တဲ့ကျွန်တော်ရဲ့ဦးလေး My lover, ကျွန်တော်ရဲ့ချစ်သူ Who is a nurse? သူနာပြုဆရာမတယောက်ဖြစ်သောကျွန်တော်ရဲ့ချစ်သူအဲ့ဒီမှာ
Who is a na sore? Kalau di she ga my lover sore. Nangu atu piu ni de atu jau molo. Adjective kalau piu bare. Do di de ne kau ya bare. My lover who is a nurse. Tu na piu siya ma teyau piu do. Piu di piu de jano ye chitu. My friends. Jano ye tenge jimya. Di ma. Now ni ama, now nga amya kiki naung pshin ni baare. My friends, jano ye tenge jimya. Da so yin, who is ne who are ma, who are go dong ya baare. Who are doctors. Siya we miya, pichya do, jano ye tenge jimya. Ari ma, who are doctors ure, kalo di shi ka naung wo tu piu ni de adwa jau mo lo. Adjective law bongsan phipare. Dito di adjective law bongsan liri ko sabiro nong liri kwella niya ma siyaro di who is ore nao ye nao ma nong liri asato bido lejien twa jaya ao patama so a lawyer. She ni diyao phito jano ye uli. My uncle who is a lawyer? A judge. Deyadu ji diyao pshito jano ye uli. My uncle. Who is a judge? A soldier. Siddha diyao pshito jano ye uli. My uncle. Who is a soldier? A policeman. Ye diyao pshito jano ye uli. My uncle. Who is a policeman? A fisherman. Tengate. Tengate diyao pshito jano ye uli. My uncle. Who is a fisherman? A businessman. Siwa yi dama. Siwa yi dama diyao pshito jano ye uli. My uncle. Who is a businessman? Seaman, Temoda. Temoda diyao pshito jano ye uli. My uncle, who is a seaman? Mita dama diyao pshito jano ye uli. My uncle, who is a fireman? Fortune teller. Bedin siya diyao pshito jano ye uli. My uncle, who is a fortune teller? Sidana Wintan, volunteer. Sidana Wintan, diyao pshito, jano ye uli. My uncle, who is a volunteer? Now, ta, nong li di go, asato o me. My friend, jano ye tenge chin. Ay tenge chin ambru le. Nong li di asato me. A teacher, jong se ya. Jong siya diyao pshito jano ye tenge chin. My friend who is a teacher. Siya wen diyao pshito jano ye tenge chin. My friend who is a doctor. She ni diyao pshito jano ye tenge chin. My friend who is a lawyer. Diyadu ji diyao pshito jano ye tenge chin. My friend who is a judge. Seaman, demo da diyao pshito jano ye tenge chin. My friend, who is a seaman? Siwa yi dama diyao pshito jano ye tenge chin. My friend, who is a businessman? A policeman. She diyao pshito jano ye tenge chin. My friend, who is a policeman? Siddha diyao pshito jano ye tenge chin. My friend, who is a soldier? Nangan yi dama diyao pshito jano ye tenge chin. My friend, who is a politician? Sidana Wintan diyao pshito jano ye tenge chin. My friend, who is a volunteer? Siyaro, now te, my friends, amyakei ne, lejin ome.
she ga now nga France a mya gain phit lo mo now ma who is ga ni pi lo who a phit twa ba de now ga now ga le be a mya gain phit ya ba me sia mya phit do jano ye tange chin mya my friends who are teachers sia win mya phit ja do jano ye tange chin mya my friends who are doctors she ni mya phit ja do jano ye tange chin mya my friends who are lawyers tia tu ji mya phit ja do jano ye tange chin mya my friends who are judges demoda mya phit ja do jano ye tange chin mya my friends who are seamen siwa ye tama mya phit ja do jano ye tange chin mya my friends who are businessmen she mya phit ja do jano ye tange chin mya my friends who are policemen sita mya phit ja do jano ye tange chin mya my friends who are soldiers nange ye tama mya phit ja do jano ye tange chin mya my friends who are politicians sidana win nam mya phit ja do jano ye tange chin mya my friends who are volunteers da ga ro a mya poun san ne adjective clause le ri ti sauk pi do le chin lai da phit par de she ga now nga a ne so yin no who is she ga now nga a mya so yin no who are go tong pi do adjective clause di yi phwe ti sauk lo ya par de a cha now ni ne le be ko bai clause di sentence ni ti sauk pi do le la cha bo tai twon ma de now အဲ့ဒီ clause လေးတွေနဲ့ဒီမှာနောက်ထပ် sentence လေးတိဆောက်လိုက်တာကိုဆက်လက်ပြီးတော့လေ့လာကြည့်ကြရအောင် my uncle who is a farmer is honest ဒီမှာတော့ clause ပါတဲ့ sentence တစ်ချောင်းဖြစ်သွားပါတယ် my uncle is honest ဒါကအခြေခံဝကြတွေကနံပါတ်1ဖြစ်ပါတယ်အဲ့ဒါကို my uncle ဆိုတဲ့နောင်ကို who is a farmer ဆိုတဲ့ adjective clause နဲ့ချိတ်ဆက်ပြီးတော့ဝကြကို extension ချဲ့လိုက်တဲ့ပုံစံဖြစ်ပါတယ် my uncle who is a farmer is honest လဲသမားဖြစ်တော့ကျွန်တော်ရဲ့ဦးလေးကရိုးသားပါတယ် my uncle who is a teacher is honest စေဟာတယောက်ဖြစ်သောကျွန်တော်ရဲ့ဦးလေးကရိုးသားပါတယ် My uncle who is a judge is honest တရားသူကြီးဖြစ်တဲ့ကျွန်တော်ရဲ့ဦးလေးကရိုးသားပါတယ် My uncle who is a lawyer is honest ရှင်နေဖြစ်တဲ့ကျွန်တော်ရဲ့ဦးလေးကရိုးသားပါတယ် My uncle who is a soldier is honestစစ်သားတယောက်ဖြစ်တဲ့ကျွန်တော်ရဲ့ဦးလေးကရိုးသားပါတယ် My uncle who is an officer is honest အရာရှိဖြစ်တဲ့ကျွန်တော်ရဲ့ဦးလေးကရိုးသားပါတယ် My uncle who is a doctor is honest ဆရာဝန်ဖြစ်တဲ့ကျွန်တော်ရဲ့ဦးလေးကရိုးသားပါတယ်ဒါကတော့ adjective clause လေးတွေပါပါဝင်ပြီးရေးဖွဲ့လိုက်တဲ့sentence ပုံစံလေးတွေဖြစ်ပါတယ်ဒီနေ့ဆရာတို့လေ့လာလိုက်တာက noun be noun အခန်းမှာတည်ဆောက်တဲ့ abut clause ပုံစံတွေရဲ့ noun be noun အခန်းမှာတည်ဆောက်တဲ့ adjective clause ပုံစံတွေရဲ့ကိုဆရာတို့လေ့လာမှတ်သားလိုက်တာဖြစ်ပါတယ်အခုဆရာမျှဝေနေတဲ့ABC အခြေခံအင်္ဂလိပ်စာပညာဒါနသင်ခန်းစာလေးတွေဟာအင်္ဂလိပ်စာကိုအခြေခံကနေစတင်လေ့လာနေသူတွေအတွက်တရောင်းတနေရာကနေပြီးတော့အထောက်အကူပြုလိမ့်မယ်လို့မျှော်လင့်မိပါတယ်